度点燃烧压的路呗我掉太阳突破开开哦老路就没阿西的来扫你我掉太多一片路你给大家听咋贝拉阿妈的牙也被点的啦We quit me out with the meme chatting I can down a day be me Zwang at the shinke Lucy why and you got the tiny on it Jaga Luda Jaya Tamababu Tamama Hote Ku Me and we the Miane you地州人，我乃姑奶，你在哪门呢？你来地王边，我们偏哪条家？不对，这老人姑奶放彪的嘞，不对，你来地王毛了，毛路彪王的嘞。你这个地方怎么样？没那么大的了所以你留给我
Pressure đấy mày. No, mẹ bà bé. Không xin mà. Anh là chú nó xin mà phải lúc lạc xin à? Cái nào này xin hồi là lưu xin chú mà bảo lại mẹ lý. Nhưng mà xin đi câu mà em trai kia xin hồi xin hồi mà. Không xin mà. Ồ, chú nó xin mà lấy mối lại là nhà này mà. À, thì mà xin hồi lưu nạ chú lưu gây chứ nó. À, xin mà. Ồ, dạ bà đấy. Thì mà xin tên này lưu nạ ta chú xin hồi lý. Từ rồi lưu gây nó bố cao nạ bố. Ồ, anh xin mà. Ồ, lưu gốc rồi lưu lòng. อ่ะส่วนจม้ามันเนี่ยเปลี่ยนตรุอคันนัมเบอร์2ซ้ายมาชี้ไปแล้วลาไปเลยมั้ยอ่ะเฮ้ยเจอกันครับนี่ดิบลูนี่ดิเลยเสี่ยวยอลาไปล่ะเจอตัวเลยตะบักก็ซิ้นลงอย่างเงี้ยกูเนี่ยฮะก้องหนอไปเลยเนี่ย ဒီမှာလေကိုသူရင်တစ်ခါတစ်ခါလာရင်ဝယ်လာရင်မဟုတ်နေရမှာပေါ့ပြီးတော့ဒီမဟုတ်ရင်ကိုရလာစားမှာပေါ့ကျွန်တော်လည်းစားရင်ညင်းဝင်လာတယ်ဆိုတော့ဒီစိတ်ဝင်ရှိတယ်လူပြဲမလားကောင်းတော့ပါကိုကြီးပါလို့ဝယ်လာကိုကြီးကတော့လောက်ပြီဟိုစိတ်ုံတန်ပတ်စံကောင်းလာကြတယ်အော်ဘာရှိလို့လဲကိုကြီးမှာပတ်စံရှိပါတယ်ကွာကုံသွားတော့ဘာဖြစ်လဲကိုကြီးပိုင်ဆိုင်နေမြအရာအားလုံးကညီလေးတို့ကြီးပဲလေနော် ဒီမှာငါကြီးကိုကြီးဘွားမှာလေဘာမှမဟုတ်ညီလေးတစ်ခုဖြစ်မှာပဲကိုကြီးစိတ်ပူဆုံးကျန်တဲ့ပတ်စံတို့ဘာလို့ညာလို့ဆိုတာအချိန်မျိုးအစားတို့ပြန်ရှာလို့ရတယ်ကွာကိုကြီးတို့မှာပြေးကြည့်ပါဒီညီကလေးနှစ်ယောက်တည်းရှိရအောင်ညီလေးတစ်ခုဖြစ်လို့ကိုကြီးလဲသွားမှာကွာနင့်နာပြောစီစီလုပ်မနေနဲ့ကိုကြီးအတီးပြောနေတာဟုတ်ကဲ့ပါကိုကြီးကျွန်တော်သိပါတယ်ဟိုဒါပေမဲ့လည်းကဲမပြောတော့မပြောတော့ကျွ
ဆိုပြီးတော့အခုလည်းမစားသေးကိုကြီးချိုးမှာတူတူစားနေပြီးတော့ကိုကြီးချိုးလိုက်နော်နောက်ဆိုကျွန်တော်လည်းမြန်မြန်စားနိုင်အောင်လို့လမ်းလေးပါလေးတောက်လျှောက်လိုက်ဟေးအကြာကြီးလုံးမနေနဲ့နင်လေးအားနေနေတာကိုလေစင်းတိုက်ပြီးဖြားနေအောင်မအိမ်ပါကိုကြီးဟောကိုကြီးဟိုဒါနဲ့ကျွန်တော်စီဖုန်းဆက်တာဘာပြောလဲဟမ်ကိုကြီးဖုန်းခေါ်တော့လားကိုကြီးဒီနေ့မခေါ်ပါဘူးဒီနေ့မဟုတ်ပါဘူးကျွန်တော်အက်ဆီဒန့်ဖြစ်တဲ့နေ့ကကြောင်ကြာနေဘွားကိုဝေးလေးမှမမြင်ဘာဖြစ်လို့လဲဘာမှမဖြစ်ပါဘူးဒီတိုင်းပဲဖုန်းလေးမြင်တော့တတိယတော့လည်းမေးကြည့်လိုက်ဖုန်းကတော့ဘာမှမဖြစ်ဘူးနော်လူပဲဖြစ်တာလေလူတော်ခဏတည်သွားတယ်ပြောထားတာပဲဖုန်းကဘာမှမဖြစ်ပဲနေပါမလားဖြစ်တာပေါ့ဒါဆိုလူရောဖုန်းရောကိုကြီးကြောင့်ပြန်ချမ်းပါလာတယ်ဟဲ့တော်ရမယ်ညီလေးကိုသူညီလာတော့သေးလား
哦，没得吧？我这有嘛没得？你这有没得搞啊？好嘞，嗯，抓来吧。哎，加一路的。好。 เสียอะพี่มากูก็ไม่ยอมหนีไปลาแค่ไหนชาบุญก็ไม่ลาสิเนี่ยไอ้มาเลยมีโมเสียงลาไม่ลาไม่เนี่ยไม่รู้ว่ามาเอาพี่เนี่ยที่คนตัดตายเหรอยาบาร์เลยโอ้มีโมเสียงแต่ดอดุลเลยกูไปอาศัยอะกูหนีไปอะไรแบบนี้ดูเลยตัดตานี่บาร์บี มันได้เพียงน้อยสิ่งว่าสิ่งไหมยงเจ้ามาเมียนาไปวะไปพี่ที่ของซิ่วมาอาทิตย์นี้เสียแล้วดีแล้วเนี่ยนะโอเคโอ้วันนี้กูจะน้องเจ้าเสียเลยใช่หรือเปล่าก็มีนี่ง่ะกูดูมึงคนเนี่ยงามใจผู้ มันเป็นไม่แน่กันเลยแต่เราเนี่ยกว่าเราเลยมั้งมันเป็นไม่แน่กันเลยเสียงอย่างอู้เฮียวนี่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 ไม่แน่กันเลยเสียงอย่างอู้
မင်းကတခုပြောစရာရှိရဲဆိုရဲငါတဘောပေါက်လိုက်ရမှာမင်းစေးုံစေးကြီးရောပြီးတော့အချမ်းဦးကြစေးကြီးရောရှိမှာပေါ့မင်းဘယ်လောက်လိုပါလဲဆိုတော့မသိတော့မင်းကနေမင်းလိုတယ်မှမရှိလဲနော်ဟုတ်အဲ့လိုကြီးကြတော့ဟုတ်လိုအားလုံးပြီးသွားရင်ပြန်ရှင်းပေးပါမယ်ကွာဟိုကျွန်တော်ရဲ့လာစားတွေကလည်းလာတိုင်းဖြတ်သွားပြီပါနော်လူအောင်ကွာမင်းကဒီတက်တော့ပို့ပြီးလုပ်ပေးတယ်မလုပ်ပေးရအောင်ပြီးတော့မင်းမောင်ကမင်းကြီးဆိုတော့ငါညီပဲကွာလောက်ရဒါပြန်ပေးစရာမလိုမင်းကပေးတာအဲ့လိုမလုပ်ပါနဲ့ကွာနော်ဟုတ်ရဲ့ရှင်းထားလိုက်တော့เสียอะพี่มาโคเลยฮะกูก็สิมาเอ้ยแต่ยอมนี่สุบดุญาเล่นมาดิแต่กูก็เนี่ยกูก็ให้การได้รู้สุตีบีล่ะเฮ้ยอันนี้มาก็ไม่ได้สึกาเปล่านี่ไปกิจาชื่อเรามาต้องอย่ากงโหไปโอเคแล้วไปยังมาเดี๋ยวกูไปจนเอาไปညာလေကောင်းလေပြောပါလေ။မာဒီမှာ30သိန်းရေးပေးလိုက်မယ်။
ူကောတစိမ့်နေကြတော့အန်လိမိတ်တက်လာကျွန်တော်ကြတော့ကဲမင်းကိုနဲ့မဆိုင်တာလည်းဝမ်းမပါနဲ့ဒီမှာမင်းက30ရေးပေးလိုက်မယ်မကြည့်နဲ့တော့အော်တန်းကူကူအိမ်ပဲတော့ပြန်လာမှာလောစရာမလာသေးဘူးကွာလုပ်ရအောင်ပြီးသေးမမေကူအိမ်ရောက်ရင်သူနဲ့လာတွေ့အောင်လဲသွားပြီပူဒီကောင်ဒီလိုပဲကွာရှင်မင်းနင်းပြူနေရလေးစေကျွန်တော်မဟုတ်တော့ဘူးညဟုတ်ကဲ့ရပါတယ်ဟုတ်ကဲ့ဒီကောင်ပါကြည့်တယ်မဟုတ်ရပါကျွန်တော်ခွင့်ပြုပါဦးဒီထက်တော့ပြီတော့ရှင်မင်းနေရှင်မင်းနေရှိလိုက်သူလည်းဟောအဲ့ဒီဟိုကျွန်တော်ကဟိုဒီမှာရရှိတဲ့နေလူနာမုံလာပါလားဩဒီလူနာဘာမစားနိုင်ဘူးနော်ဘလို့ตาเอ๋พ่อแม่ข้าโกโก้อ่ะตาโหมุบลาเวราเด้ล่ะตาเจื้อตินเนี่ยลูกเปียวไล่ดิเจื้อตินมาเอ๋ป่ะนี่เราไม่ก้องเลยดินี่ล้านน่ะคณะคณะเปี้ยนๆพยานี่โหลเลยอันนี้โหมาส่องจีเนี่ยหรอล่ะโหตาน่ะซ่อบาล่ะอ๋อเฮ้ตาကိုကိုကမနဲ့ပြန်ကြရင်စိတ်ဝင်စင်ပါလေသူ့မှာလည်းလှုပ်ရှားရည်ရှိမှာပေါ့ရပါအရင်ကကျွန်တော်အားတယ်ကဲနောက်ဆက်ကြအောင်အော်အဲ့ဒါဆိုအတော်ပဲသားရှိတော့လေအန်တီအောက်ခဏစင်လိုက်မှာနော်ဟုတ်ရတယ်တော်သားခဏလေးနော်သွားလိုက်မှာတကူနဲ့ဆော့ရဲ့ရေးဘာဆွကြောင်လဲအုံဒီလေးဆော့အုံဒီလေးလုံးမလေးလုံးတလုံးစွန်းတော့တင်းတလုံးရည်ရကြငါကောက်လို့ရငါဟုတ်အုံဒီလေးလုံးမလေးလုံးတလုံးစွန်းတော့တင်းတလုံးရည်ရကြငါကောက်လို့ရဟာဟာဒိုင်းမစော့ကျင်တော့နောက်တစ်မျိုးစော့မယ်လေအာညို့ဘာစော့ရင်ကောင်းလဲအလားအလားthank you.
过几遍我来买的，才放到那洗来的，我今天说多一台，洗来刚变了，多一个不？多的也没弄呢，你俩以前干过吗？过一下你俩别来也别听不着，修没得不明白了。阿哥，对付过你点没？阿哥来过去嘛，阿哥回来没得？对吧？过去多忙不啦？老家那边，看哪里多了没？我们那家过去他们有很多吃他的，有啥来？讲来讲来，过去的啥来上头？啥来话？过去就要么啥来着？啊？大白爷。哦，谁往这里边来的？俺们就不背。那是过去开始玩来着，啊？多比，米莉，爷爷过瘾吗？啊，妈哟！我老婆今年想不到嘛嘞，我抽的片，哎那姐，哎那姐一点点不要，连两毛龙我想不到嘛嘞，我喏，那姐姐大家个老公咯，谁用我不老的看嘞说，没点嘛啦，不要拿来啦。你爹是表了没有？明天都表了，咋了？给我姑爷嘞，姑爷就拿二万块钱的呀。对吧？姑爷他这边了吧？给，就拿二万多，谁下？俺有两点家务意思了，二万块钱，拿来。对吧？回多少万？好，回。今天一边老家玩，老家玩的，等下我弟弟回丰山来，嗯？好，不要紧。这边有你的，you
ဘာမြင်နေရတာပါလေ။အဲ့တည်းရအောင်။ဘာပြောချင်လဲ။ဟာ။စိတ်ရှုလိုက်။ဘာရွေးတခုတည်တော့အောင်တော့။စိတ်ကိုတတ်ကြည့်မှပြန်။ပါရီငါမြင်နေရတယ်ပါရီလူတွေတည်တော့နောက်ဝါဆိုရှိတာအဲ့ဒီလူဒါတွေကတည်သွားပြီးနောက်ဘဝတစ်ကုန်ကူးနိုင်နေတူတယ်ပေါ့ဒါဆိုရှင်သင်ချင်းနဲ့တည်ဆုံးချင်းရဲ့ကြားကောင်မှာငါရှိနေဒါပဲငါကြောက်တယ်ငါကြောက်တယ်နော်ဟိုဒီရက်ပိုင်းမှာ project စမှာဆိုတော့ကိုကြီးအလုံးပေါ်အိပ်ဖြစ်မှာတင်တယ်ညကျရင်တခါရစီပြည့်ပြီနော်ဒီမှာလေရရဲ့အိမ်မလေဆော့ဆော့လာတရားရဲ့ပဲတန်တန်လာဝေခွေမရဦးသိမိမကြတဲ့ငါခန္ဓာအတိတ်ပဲမေဇွာငါသရှင်ကေလူစီဝရဲ့ညီကတဲ့ချင်းတရားနဲ့ကြာကလူသားရာရာသမပါဘူးသာမမဟုတ်တဲ့ခုတမြနေယူ I can feel you anywhere yeah I can see you